By the way ဒါနဲ့စကားမဆက်ဆိုတဲ့စကားစုကိုစကားပြောနေတဲ့အချိန်မှာကိုပြောနေတဲ့အကြောင်းအရာနဲ့ဆက်ဆက်မှုမရှိဘဲတခြားအကြောင်းတစ်ခုကိုပြောင်းပြောခြင်းတဲ့အခါအသုံးပြုပြောဆိုလေးရှိကြတယ် By the way. ဒါနဲ့စကားမဆက် By the way. ဒါနဲ့စကားမဆက်ဥပမာပုံစံများ By the way, is there a bathroom in the apartment? ဒါနဲ့စကားမဆက်ဒီတိုက်ခန်းမှာရေချိုးခန်းပါလား By the way, is there a bathroom in the apartment? ဒါနဲ့စကားမဆက်ဒီတိုက်ခန်းမှာရေချိုးခန်းပါလား By the way, do you have any change on you? ဒါနဲ့စကားမဆက်နင်အပြောင်းလဲတွေလှုပ်လိုက်တာလား By the way, do you have any change on you? ဒါနဲ့စကားမဆက်နင်အပြောင်းလဲတွေလှုပ်လိုက်တာလား By the way, he is a difficult person. ဒါနဲ့စကားမဆက်သူကပြောရဆိုရခက်တဲ့ပုဂ္ဂိုလ်နော် By the way, he is a difficult person. ဒါနဲ့စကားမဆက်သူကပြောရဆိုရခက်တဲ့ပုဂ္ဂိုလ်နော်ဆွေးနွေးပြောဆိုမှုများ I need to lose weight. ကျွန်တော်ဝိုက်ချဖို့လိုအပ်နေတယ် Yeah, me too. ဟုတ်တယ်ငါလည်းပဲ By the way, when was the last time you exercised? ဒါနဲ့စကားမဆက်ဘယ်အချိန်ကမင်းနောက်ဆုံးလေ့ကျင့်ခန်းလုပ်ခဲ့လဲ I can't remember. ငါမမှတ်မိဘူး How about we both go running tomorrow? ငါတို့မနှက်ဖြန်အပြေးလေ့ကျင့်ကြမယ်လေဘယ်လိုလဲ Yeah, that's a good idea. That way we can lose weight and get in shape at the same time. By the way, do you have any running shoes I can borrow? ဟုတ်တယ်အကြံကောင်းပဲဒီလိုနဲ့ပဲငါတို့ဝိုက်ကြပြီးတစ်ချိန်တည်းကြည်ကောင်းလာမယ်ဒါနဲ့စကားမဆက်မင်းမငါငားလို့ရနိုင်မဲ့အပြေးလေးချင်းနဲ့ဖက်နှက်ရှိလား Sure, I'll lend you an extra pair. ရတာပေါ့မင်းကိုအပိုးရှိတဲ့တစ်စုံပေးငှားမယ်